အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့ဒီဗီဒီယိုထဲမှာဘာကိုပြမှာလဲဆိုလို့ရှိရင် Lofree ရဲ့ mechanical keyboard မှာအသစ်ထွက်တဲ့ မိန်းကလေးတွေကြိုက်နေတဲ့မဲ့ rose gold makeup set ရအောင်ပဲဖြစ်ပါတယ်ဒီဟာကျွန်တော်စီကို2ယောက်ရောက်ပါတယ်အဖြူလေးရဲ့ဒီအဖြူလေးရဲ့ဒီဟာလေးရဲ့2ယောက်ရောက်တာပါပြီးတော့နောက်ထပ် Lofree ကထုတ်တဲ့ဒီဗလဲမီးအိမ်လေးရဲ့ mouse ကလေးရဲ့လည်းပါပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြမှာတော့ Lofree mechanical keyboard ကိုမှဒီ main ကလေးတွေအတွက်သီးသန့်ထုတ်ထားတဲ့ဒါလေးကိုကျွန်တော် unboxing ပြမှာပဲဖြစ်ပါတယ်ဒီခုဒါလေးကဒီအခု11မှာအသစ်ထွက်သွားတဲ့အယောင်လေးပါပလတ်စတစ်ကိုချွတ်လိုက်ပြီးတော့အပတ်ကြီးဖယ်လိုက်မယ် Farm 2M square ဆိုရယ်ဒါလေးဖြတ်ကျွန်တော်ထင်တယ်ကိုချစ်သူကောင်မလေးဒါမှမဟုတ်လေကိုရဲ့မျိုးသမီးကကွန်ပျူတာနဲ့စရင်းသွင်းပေးတာတွေဘာတွေလုပ်လို့ရှိရဆိုတော့ဒါလေးလက်ဆောင်ပေးလိုက်လို့ရှိရင်တော်တော်မိုက်မယ်ပဲဝါလာတယ်ဟောအရေးမိုက်တယ်သူပကේကြီးမှာကွာဒါလက်ဆောင်ပေးဖို့လို့အတွက်လုတ်ပေးထားတာလုံးဝကိုလန်ထွက်နေရတယ်ပြီးရင်နောက်တစ်ခုအမိုက်ဆုံးကဒီဘောကဘာလဲဒီအိတ်ပြီးကြရတာလေဟိုကိုကျွေတဲ့ ID ပစ္စည်းတွေကိုကောင်မလေးတွေကိုပါလိုက်ကျွေအောင်ဖန်တီးပေးနိုင်တာပဲဒီကောင်ကဒီကျိုးတွေဖယ်လိုက်မယ်တကယ်လက်ဆောင်ပစ္စည်းတစ်ခုပကင်ပစ္စည်းတစ်ခုကိုထုတ်ပေးထားတယ်လို့လောက်ထားတာတော်တော်ကြီးကိုလှလုံးပါတယ်ပြီးတော့ဒီကော့စ်ကိုမလိုက်မယ်ကျွန်တော်အလေးလို့ထင်ထားတာဗျဒါကိုလေတော်တော်မလေးဘူးပဲပေါ့ရှင်ညာပဲဟိုနှခမ်းနီတောင်းတွေကိုဇောက်ထိုးထည့်ထားတယ်လို့ပဲမိန်းကလေးတွေတော့တော်တော်ကြိုက်မယ်ထင်တယ်ဒါက rose gold မှာကျင်းနီရောင်ပတန်းနေကျင်းနီရောင်လို့လည်းပြောလို့မရအောင်မတော့ bluetooth mode on off ဒါ windows လား android လား mac လား os လား ios လားတဲ့တော်တော်လာရမှာကြီးမိုက်တယ်လန်ထွန်နေရတယ်နှခမ်းနီတောင်ဒါနှခမ်းနီတောင်လို့ပြောရမလားသူ့ရဲ့မိန်းကလေးပြောင်းရဲ့ makeup box ကို keyboard ပေါ်မှာမှောက်ချပေးထားတယ်လို့ပဲဟိုလေအလုံးလုံးနေနဲ့ makeup ထပြင်ခြင်းစိတ်တွေပေါက်အောင်ဖန်တီးပေးထားရလားမသိဘူးတော်တော်လှတယ်ဒါလေးဝယ်ပြီးလက်ဆောင်ပေးရင်တော့ကြွေကြမှာပဲအလုံးလည်းများခိုင်းလို့ကောင်းတော့ပေါ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ IAU ဘိုင်တွန်ဒီ review မြန်မာ IAU ဘိုင်တွန်ဆိုတော့ page ကိုရော YouTube channel ကိုရော like နဲ့ subscribe လုပ်ထားပေးဖို့မမေ့ပါနဲ့เนาะကျေးဇူးများကြီးတင်ပါတယ်ဗျ